ပြင်ဆင်လိုက်တဲ့တကြံပိတ်ရက်9ရက်ကြောင်းအလုတ်ရှင်လူသမားအငင်းပွားမှုတွေမဖြစ်ပွားအောင်အလုတ်ရှင်တွေအနေနဲ့ဆက်ရက်ပိတ်ပေဖို့အလုတ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကမြစ်တာရက်ခံတိုက်တွန်းလိုက်ပါတယ်ဦးအားကားတရင်ပိတ်ပို့ထားပါရရှင်ဆောင်ကမျိုးကကုန်သက်ဆက်မှုအတင်းချုပ် UMSCCI မှာမတ်လ13ရက်နေ့ကပြုလုပ်တဲ့တကြံပိတ်ရက်နဲ့ပတ်သက်ပြီးဆက်မှုစုံကလုပ်ငန်းရှင်တွေပါဝင်လုပ်ငန်းရှင်တွေနဲ့တွေ့ဆုံဆွေးနွေးပွဲမှာအလုပ်သမားလူမှုကြီးကြပ်ရေးပြည်သူ့အင်အားဝန်ကြီးဌာနအမြဲတမ်းထွေးဝေဦးမြောင်ကအခုလိုမြစ်တာရက်ခံတိုက်တွန်းပြောဆိုသွားတာပါတကြံပိတ်ရက်နဲ့ပတ်သက်ပြီးမန္တလေးနဲ့ရန်ကုန်မြို့ကအလုပ်သမားတွေနဲ့တွေ့ဆုံဆွေးနွေးမှုတွေအရအလုပ်သမားတွေအနေနဲ့ဆက်ရက်ပိတ်ပြီးဖို့တင်ပြတာတွေအပေါ်အမြဲတမ်းတွေးဝင်ကလုပ်ငန်းရှင်တွေကိုတိုက်တွန်းပြောဆိုတာလည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်အကြံပေးချက်ဒီကျွန်တော်ငားရက်နဲ့ဆက်ရက်ကျွန်တော်ပိတ်ပေးတာကျွန်တော်တို့အတွက်အကောင်းဆုံးဖြစ်တဲ့ကျွန်တော်တို့ပိတ်ဖို့အတွက်ဆောင်ရွက်ပေးရမှာလို့ကျွန်တော်ပြောချင်ပါတယ်။မြစ်တာရက်ခံလို့လားတော့ကျွန်တော်တို့ဒီအရင်ကဆက်ရက်ပိတ်တဲ့ဟာကိုခုငားရက်လျှော့လိုက်တယ်လို့ဆိုရင်ကျွန်내ငားရက်မှာခုနကတည်းကခရီးရှည်သွားမဲ့အလုပ်သမားတွေတော့နော်တခါဒီရက်ကိုပဲမျောပို့ပြီးတော့မှဆောင်းသားနေတဲ့လူတွေရဲ့မချင်တဲ့တာကြီးကမလုပ်ကားတဲ့ဖြစ်စေဘူးမဖြစ်စေချင်တာပေါ့နော်ဝင်ကြီးဌာနတိုက်တွန်းမှုကိုတက်ရောက်လာတဲ့လုပ်ငန်းရှင်အားလုံးကကန့်ကွက်သူမရှိလက်ခံခဲ့ကြပါတယ်လုပ်သားတွေဘက်ကလည်းသူတို့မီတာစုအိမ်တွေနေတွေကိုပြန်ဖို့အတွက်ကိုချုပ်စီစဉ်ဆွဲထားမိတဲ့လူတွေလည်းရှိကောင်းရှိနိုင်ပါနောက်တစ်ခါကျွန်တော်တို့ဒီနေရီကိုပြန်မယ်ဆိုလဲကာလမဝယ်တဲ့ကိစ္စတွေအတော့ပြန်မှာလမ်းကြီးမှာကြန့်ကြာမဲ့ကိစ္စတွေကြောင်းငားရက်နဲ့ဆိုလဲသူတို့အတွက်မှာလည်းကတိကောင်းဖြစ်နိုင်ပါတယ်အဲအတွက်ကြောင့်ဆယ်ရက်ပိတ်တာတော့ဒီနှစ်အတွက်တော့နည်းနည်းပို့ပြီးတော့ကောင်းနိုင်ပါတယ်ဖြစ်နိုင်တော့ဒါမျိုးကိစ္စကြိုတင်ကြညာတာကောင်းပါတယ်ဖြစ်ပေါ့ပြီးတော့နောက်နှစ်ခါမှာလုပ်မယ်ဆိုရင်ဒီကိစ္စဖြစ်စရာလည်းအကြောင်းမရှိပါဘူးကျွန်တော်တို့ကတော့တခါတည်းဒီပညာချက်ထွက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တိတ်ချဖတ်ပါတယ်ကျွန်တော်တို့ပညာတတ်တဲ့သူတော်ကတခါကြီးလဲသွားတယ်ဘမပသာတော့ပြန်တင်ရမလို့ဖြစ်အဲ့ဒါကြောင့်မို့နောက်ထုတ်မဲ့လူအများသိရမယ့်ကိစ္စတွေကိုရှင်းရှင်းလင်းလင်းနိုင်ငံတော်တွေနဲ့ရေးပြဖို့တော့အချက်ပြုချင်ပါတယ်ဒါပေမဲ့ထပ်မံပေးပေးလိုက်တဲ့9ရက်အပေါ်ကိုယ်လုပ်ငန်းတွေမှာပြန်လည်ညှိနှိုင်းကြမယ်လို့ပြောဆိုကြပါတယ်ဒီ10ရက်20ရက်အနေထားနဲ့ဒီနှစ်အတွင်းမှာနိုင်ငံတော်ရဲ့တမထားတဲ့အချက်ကိုကျွန်တော်နောက်နှစ်ဒီမှာလိုက်လာပါအခုကတော့ကျွန်တော်တို့သမီးဥကြလို့နည်းနည်းစွဲနေတဲ့အနေထားမှာတော့ကျွန်တော်ဒီ9ရက်9ရက်တယ်ပါအဲ့ဒီ9ရက်ကိုကျွန်တော်ဖြေလျှော့တဲ့အနေနဲ့အချင်းချင်းညှိနှိုင်းမယ်တစ်ရစားတက်မယ်နှစ်ကတော့ကျွန်တော်တို့ခွင့်တမျိုးမျိုးတတ်မှတ်နိုင်တဲ့အနေထားမှာတတ်မှတ်ဒါကိုပြေလည်အောင်ဖြေရှင်းနိုင်ရင်ကျွန်တော်တို့လုံသားများအပါအဝင်လူရှင်များလိုအပ်တဲ့ခွင့်ရရှိပိတ်တဲ့အနေထားလဲဒီနှစ်အတွင်းမှာပြည်ပြည်လဲလဲနဲ့ဖြည့်ရှင်းပြီးသားဖြစ်သွားမယ်လို့တင်ပြပါရစေ။တကြံပိတ်ရက်9ရက်နဲ့ပတ်သက်ပြီးအလုပ်သမားလူမှုကြီးကြိုက်နဲ့ပြည်သူ့အင်အားဝန်ကြီးဌာနကမန္တလေးမြို့ကလုပ်ငန်းရှင်တွေနဲ့တွေ့ဆုံဆွေးနွေးရမှာလဲဆယ်ရက်ပိတ်ပေးဖို့ကိုလုပ်ငန်းရှင်တွေကကန့်ကွက်သူမရှိလက်ခံခဲ့ကြတယ်လို့သိရပါတယ်။အခုလိုအလုပ်ရှင်အလုပ်သမားညှိနှိုင်းချက်တွေအပေါ်အလုပ်သမားလူမှုကြီးကြိုက်နဲ့ပြည်သူ့အင်အားဝန်ကြီးဌာနကတကြံမတိုင်မီအမိန့်ဒါမှမဟုတ်ညှိနှိုင်းချက်တစ်ခုခုကိုထုတ်ပြန်ပေးသွားမယ်လို့အမြဲတမ်းတွေးဝင်ကပြောပါတယ်။ကျွန်တော်အာကာပါ